ตาตนา 50ဖြင့်ตาตนาก้วยปาเช่นสรว่ากูไม่ตาจาผู้เออก้วยปาเช่น 50ဖြင့်กว่ยเปี่ยวตัวละตาตนากว่ยเปี่ยวตัวได้คําอเส้น 50ဖြင့်กว่ยเปี่ยวปฐมะ ပါကွယ်တယ်လို့ဆိုလို့ရှိရင်ပထမကွယ်တာအဓိကမအန္တရာဌာနတဲ့အဓိကမဆိုတာဘာကိုပြောတာလဲလို့ဆိုရင်စန္တရားအဓိကမဆိုတာမဲ့၄ပါးဖို၄ပါးဝိစ္စာ၃ပါးအဘိညာဉ်၆ပါးပဋိသမ္ပိဒာဉာဏ်၄ပါးလို့ဆိုရဲ တရားတို့တရားမြတ်သဗ္ဗထချင်းစဉ်ဝိပဿနာချင်းစဉ်ကျင့်မှရနိုင်တဲ့ထူးခြားမွန်မြတ်လာတဲ့မဲ့၄ဌာန်ဖို၄ဌာန်ဆိုတဲ့လောကုတ္တရာတရားဝိဇ္ဇာ၃ပါးဘိညာဉ်၆ပါးပဋိသမ္ပိဒာ၄ပါးလို့ဆိုတဲ့ထူးခြားတဲ့ဉာဏ်အကြီးအသေးတွေအဲ့ဒါတွေဟာအဓိကမလို့ခေါ်တယ် အဲ့ဒီအဓိကမကပထမဆင့်အနေနဲ့အရင်ကွယ်သွားမယ်တဲ့။နောက်ဒုတိယကွယ်ပြောင်းမှာကဘာတော့ဆိုရင်ပฏิပတ္တိအန္တရာဌာန။ဘုရားမြတ်စွာသာသနာတော်ဝင်ရောက်လာပြီဆိုလို့ရှိရင်ဇန်တို့ဝိပဿနာတို့ဆိုတဲ့တမထဝိပဿနာဆိုတဲ့ခြင်းစဉ်တွေခြင်း တိလကစပြီတိလသမารီပညာသိက္ခာသုံးရအချင်းမြတ်ကိုကျင့်အဲ့ဒီအချင်းတရားတွေနောက်ဆုံးမှာသာသနာတော်မှာအချင်းတရားလုံးဝကွယ်ပတ်သွားပြီဆိုရင်ပฏิပတ္တိအန္တရာဌာနလို့ဆိုတဲ့ဒုတိယအဆင့်ကွယ်ပြောင်းသွားခြင်းပဲဖြစ်တယ်ပထမအဆင့်ကတရားတို့တရားမြတ်တွေအရင်ကွယ်မယ်ပြီးရင်ပฏิပတ္တိဆိုတဲ့ တရားတို့တရားမြတ်ရခြင်းအကြောင်းဖြစ်တဲ့အချင်းတရားတွေကွယ်မယ်နောက်တတိယကွယ်မှာကပါလဲလို့ဆိုလို့ရှိရင်ပရိယတ္တိအန္တရာဌာနဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့တရားဓမ္မတွေမကွယ်ပရအောင်စာပေပို့ချနိုင်စွမ်းရှိတဲ့သံဃာတော်တွေသာသနာအာဇာနည်တွေပေါ်ထွက်လာအောင်ဆုပြီးတော့ တင်ယူချက်မှတ်ကြရတဲ့ပရိယတ္တိစာပေတွေပိဋကတ်သုံးပုံနဲ့ပိဋကတ်သုံးပုံလို့ဆိုတဲ့ဗုဒ္ဓဝဆနာတွေအဲ့ဒီတင်ယူရမယ့်ပိဋကတ်သုံးပုံအထက်ကထာပါဠိအထက်ကထာနဲ့တကွပါဠိတော်အဲ့ဒါတွေတတိယအဆင့်အနေနဲ့ကွယ်ပတ်သွားမယ်တဲ့အဲ့ဒါတွေမကွယ်ရအောင် ဒီပရိယတ္တိအန္တရာဌာနလို့ဆိုရယ်ပရိယတ္တိအဆင့်မကွဲအောင်ဘလောက်ရေးချီးဆိုလောက်ကနေကြရတယ်ဆိုတာစဉ်းစားကြည့်လို့ရတယ်ပေါ့နောက်၄စင်းမြောက်ကွယ်မှာတော့လိန်ကအန္တရာဌာနတဲ့ယဟန္တာငါရီရဲ့အသွင်တရံနေပျောက်ကွယ်သွား ယန္တာငါရီခုဒီကနေ့ဖူးတွေးနေရတဲ့ပုံပန်းသဏ္ဍာန်တွေဟာပျောက်ကွယ်သွားပြီ။ဆိုပါစို့အိန္ဒိယနိုင်ငံမှာဒီတော်တော်များများဒီအသွင်သဏ္ဍာန်တွေပျောက်ကွယ်သွားပြီ။ဂျပန်နိုင်ငံမှာရှိတဲ့တချို့ခိုင်းနေဘုန်းကြီးတို့သီရိလင်္ကာမှာနေတော့ကဂျပန်ကနေလာပြီးတော့ဗုဒ္ဓဆင်းလာပို့ချတဲ့ကျိုတိုဘက်က ကျွတ်တူတက်ကတူတခုကလာရောက်ပြီးတော့ဖုန်းတင်နန်းပို့ချတာဒေါက်တာမိုရီဆိုတာရှိတယ်။သူကြည့်တော့လူဝလူစားပဲ။ဝါမီရှင်နဲ့နက်တိုင်နဲ့အင်ဂျီနဲ့ဒါပေမဲ့လို့သူနေတဲ့အခန်းမှာရေးထားတာရေဗရန်လို့ရေးထားတော့ဟောဒါဖုန်းကြီးပဲလို့ ကြည့်လိုက်တော့သူကဂျပန်ဘုန်းကြီးဖြစ်တယ်ဂျပန်ဘုန်းကြီးကအိမ်အောင်လဲရှိတယ်ကြည့်လိုက်ရင်လူပဲ
如果留在外，别人嘛碰你了，我们表奶奶内场面。哎，那把拐多少人说零啊，安得拉他呢？碰你一顿子人拐多少位了？这个表了。那买了奖励的碰你的，碰你出来那买奖励。侬爱的都你老家的嘛呗，养狗嘛。那么那个个，过年的把狗拉养看背的。养那个老比养看病，哎，对耶，哎，这帮朋友没有的没有，明白吗？哦，格里里的要死，哎嘛，那养看病了，提拉瓦拉养的朋友都天天问比养看的的钱嘛了，看了那个，这帮朋友我啥的我比了，年年的谈的。哎，你起码了，碰你一顿的人死的多，搞那表扬一他了不？多少？这帮人家用他的，人家比如那，生产线叫了，你碰你白要多吧？来了，记得看叫了，路路上呢，路里呢，未必出门上你了，多对呀？啊？咱们路里我的。恩尼呢，老尼呢，阿里们未必出门山呢。说，等的人表多了，就是说，另一个安德拉达拿路考的。他的那也安尼个了，不然的心里的也安尼心里，另一个安德拉达拿出了，等的人表贵多了，表的。阿里三个呢，要多难的嘞。老粗，他的那龙王贵多了，出来三家了，八龙出。Tadu antara dana. Di ini, zaman yang baru pada tahun ini, kau beri prilit lo kau beri. Pula ni soalnya, tadu muirori. Syurgaun diri dia masalah si, siwa kita tadu lo sura, sando. Tercha, siri betul diri mamiya soalnya tadu muirori.Eri dhato muirori miyaso vyane patate Khanago ne patabiro Pshipolare taririka dhato muirori ha Nao songjaro puso me poku Mashiro vusure che Nao song ne ne Di dhato riya kwetao mahabere Eri nao song kwetao dhato antara dhanal ho Tadana ha ase ngase ne kwetao me Eri nak bayar atau tadana lawan mesir aku. Tiga ni boleh tadana lawan kau tu abi. Nak bayar aku mewajar tu mesir aku. Aku cuma nak bayar aku mewu melu debu. Ya sebab yang hotar ini dia ni sini dia ni. Acen dia ni sini dia ni. Tadu muiror ini sini dia ni. Yang tangar ini tuan tuan ni pipi wah sini dia. Tiga ni tadana tini rum mesir dia ni.ADT ni de tadana roha pedo kwe ma lelu yek kanta thalum ya palau si umma lelu le yek kanta thalum ya hu pebo ma mudi de lelu su kukwe sika jare burabada wini bo ma yahanta ngari bo ma kukwe sika jare ngari wari bo ma mudi de tadanaSiti dambo sule, yang tangari ne pura pada wenduro sini bawa mudi de. Tadana kuere surale be, tipu guriye bawa mudi de.